คงโคตรเลิศเลิศเลยล่ะဆိုတဲ့ထိုင်းစကားလုံးတွေနဲ့လက်မိတ်ဆက်ပြီးမှဖြစ်ပါတယ်ဒီစကားလုံးတွေသိထားမယ်ဆိုရင်ကျွန်တော်နေ့စဉ်ပြောနေကြစကားလုံးတွေမှာလည်းပိုပြီးတော့ formal ဖြစ်သွားမယ်ပေါ့နော်ပထမဆုံးအနေနဲ့ပါလဲဆိုคงဆိုတာကဖြစ်နေဖြစ်လိမ့်မယ်ဘယ်လိုသုံးလို့ရလဲဆိုတော့วันนี้เขาคงไม่มาทำงานนะวันนี้ဆိုတာဒီနေ့ကเขาဆိုတာသူคงဆိုတာလိမ့်မယ်ไม่มาทำงานนะဆိုတာအလုပ်လာလုပ်တာวันนี้เขาคงไม่มาทำงานนะဒီနေ့သူအလုပ်လာမလုပ်တော့ဘူးထင်တယ်မျိုးเขาคงไม่มาทำงานนะအလုပ်လာမလုပ်တော့ဘူးထင်တယ်ဒုတိယစကားလုံးကဘာလဲဆိုတော့โคตรဆိုတာကအရန်တအားโคตรระวังนะคนนั้นโคตรဆိုတာအရန်ระวังဆိုတာတတိထားนะဆိုတာเนาะโคตรระวังนะအရန်တတိထားเนาะคนนั้นအဲ့လူကိုโคตรระวังนะคนนั้นအဲ့လူအရန်တတိထားเนาะอาหารร้านนี้โคตรอร่อยเลยอาหารร้านนี้โคตรอร่อยเลยอาหารส่วนอาซาดาวร้านนี้ส่วนดีไซน์อาซาดาวกับโคตรส่วนไอ้ยังตาอร่อยส่วนเก่านะอาหารร้านนี้โคตรอร่อยเลยดีไซน์อาซาดาวกับไอ้ยังกูเก่านะเว้ยดีโคตรก็เราจะลุงเนี่ยเช่นด้วยมั้ยบุญตรงใจบ่ลูจีเนี่ยตาตรงใจได้ပြီးတော့ယဉ်ကျေးရတော့မဟုတ်โคตรส่วนအမျိုးလူငယ်ဆန်ထိုင်းစကလုံးပဲပေါ့နောက်ဆုံးတစ်ခုကဘာလဲဆိုတော့เลิศအမိုက်စားပဲအရန်လဲနဲ့အဲ့လိုမျိုးပေါ့ဒီစကလုံးတွေကတော့လူငယ်တွေထဲမှာပိုပြီးတော့သုံးတဲ့စကလုံးเลิศเลยล่ะအရန်မိုက်တာပဲแต่งตัวแบบนี้เลิศเลยแต่งตัวแบบนี้เลิศเลยล่ะแต่งตัวဆိုတာဝတ်စားစင်တာแบบนี้ဆိုတာဒီလိုမျိုးဝတ်စားစင်တာကเลิศเลยล่ะအရန်မိုက်တာပဲအဲ့လိုမျိုးပေါ့အဲ့ဆိုရင်ဒီနေ့ sharing လုပ်ထားတဲ့အရာတွေကတော့คงโคตรเลิศဆိုတဲ့ထိုင်းစကားလုံးတွေနဲ့ပဲဖြစ်ပါတယ်အကယ်၍သိချင်တာရှိရင်လည်း comment မှာဖြစ်မေးထားလို့ရပါတယ်သဘောကျနေတတ်တယ်ဆိုရင် save follow share လုပ်ဖို့မမေ့ပါနဲ့အကယ်၍သိချင်တာအားလုံးကျေးဇူးတင်ပါတယ် on ကဘာထိုင်းပါရစကားတွေကိုမျှဝေပေးနေပါတယ်နောက်ဗီဒီယိုတွေမှာတွေ့ကြပါမယ်